狗变来啊，心里皮破耶，这就他那破呀呀，娘老爸的，归到月心心，哎，归到那西方线了，归到月心啊，死皮啦耶，大地里我就那破。叫那都快乐，我比你妹妹耶，这你三来元的都是破，过毛皮球的名字就他吧的。我梦里回来便没在心里。哎，回来便没在。我还ယူလာပြန်ပြီလားနေအေးသွားရှင်းလိုက်မယ်ရုပ်တည်နေဟုတ်စေလေငါယောက်ျားလိုက်တောင်းပေးငါလီစားခြင်းလို့ဟင်အမနေကစားစရာမဟုတ်ဘူးလေဟာအယူနေဟာလေတွတ်ခေါအောင်ယူနေတဲ့အယူရဲ့လင်းဆိုတာစားမရဟဲ့နားလေလားဟုတ်ငါ့ကိုလိုက်တောင်းပေးအပြိုကြီးဆွဲခုံကတော့မနှဲထိန်ထားတာเนาะဒီရုပ်ဒီနဲ့ဒီချိန်မှာအပြိုကြီးဖြစ်နေဆိုတော့ဘလို့ယောက်ျားလေးတွေကိုဘလောက်ထိခါချပြီးအပြိုကြီးကုံထိန်ထားရဲဆိုတော့ရှင်တို့မသိဘူးနေအောင်ကျွေးနေတာဆိုဟုတ်တယ်အောင်မျက်နှိုးကိုကျွေးနေတာတဲ့ဟုတ်တယ်လေမျက်နှိုးကကြာငါ့ကိုကျွေးတာတဲ့အေးလေငါနေ့ကိုကျွေးနေတာစာကိုသူများစာလုပ်တဲ့ကောင်ဒီမှာရေးထားတာဘာရေးထားလဲ73ချက်တို့နင်းနမနေသားမဆက်ဘူးဩအနမကနဲ့လည်းညားတာပဲညာဆွဲနေဆွဲဟာငါအားတဲ့ချိန်ဆွဲတာမင်းလုံးမဟုတ်ပါဘူးကောင်မလေးက TV ဖြစ်နေလည်းမရှောင်တို့ကိုခံလိုက်အမလေးဗျာကိုခင်လိုက်ပါဒိန်းတော်ရဲ့စာပတ်ရှက်ပတ်ကိုခင်လိုက်တဲ့ညာရှင်ကအခုတော့မင်းနေပြီပေါ့ကျွန်တော်နည်းနည်းသတိမေ့တယ်လို့ရှင်ကျမကိုမှုတ်မိလားတဲ့မမိလားတဲ့ကျမတို့ရွာကဘိုင်းကြီးပြန်ပွဲကိုလာတာလေဘိုင်းကြီးပြန်လာတာဖုန်းကြီးပြန်ပွဲပါကွာဖုန်းကြီးပြန်ပွဲကိုလာတာလေကိုခင်လိုက်ဟိုတဲ့ကျမတို့အိမ်မှာထမိန်နေဖိတ်ကျွေးတယ်အမလေးကျွန်တော်အထက်ကျမဖြုတ်ဝဲစားတာကောင်းတော့သမင်းနေဖိတ်ကျွေးတာသမင်းနေဖိတ်ကျွေးတယ်တဲ့ကိုခင်လိုက်ရတဲ့လူကောင်းတာသေးတာတဲ့မထင်ရဘူးတဲ့စပုံကြီးတဲ့ကျွန်တော်အစပုံကြီးရက်ကွက်ထဲမှာလေအတင်းလိုက်ပြောတာလေညောင်းနေလို့ကျုပ်နင်းခံမှုပြန်လာတာရက်ကွက်တဲ့အတင်းလိုက်ပြောတာညောင်းနေလို့အနင်းမရအောင်မယ်ဘာနင်းမရအောင်မဲလားမလို့ချင်ဘူးလားအခုလုံမယ်အခုလုံတော့ဟဲ့ထိုင်မှာဆိုငုတ်တုတ်ကြီးဟမ်မင်းတို့တွေကဘာကလောင်နေတော့မက်ကလောင်နေပါဟာနောက်ရလားထိုင်သွားဟမ်မင်းတို့ဒီကိုဖာလာလို့တာတော့ဘာလာလောက်တာလဲဘယ်လာမလားရှိတာလဲဒီညမရောက်တဲ့ချက်ချင်းပြီးသိသားရလားဆိုင်ကလည်းမခေါ်သွားတာကျွန်တော်အိုပါလို့လည်းမခေါ်နဲ့ရှောက်ကောကောလို့လည်းမခေါ်နဲ့ဟိုရင်ထဲကနေပြီးတော့ချစ်စနိုးလေးနဲ့ကိုလို့ခေါ်ရပြီ Remember when I told you no matter where I go I'll never leave your side You will never be alone မိခင်စိတ်မရှိတဲ့နေလို့မိန်းမမျိုးနဲ့ငါဆက်မပေါင်းနိုင်တော့နင်ငါ့ကိုဘာမှမပြောနဲ့နင်မရှိတဲ့ဒီကလေးကိုငါပြုစုပိုးထောင်နိုင်တယ်ပုံနေပို့စကားကြီးပြောမနေနဲ့အဲ့ဘေးကနင်းနဲ့ပါလေနင်နဲ့အဘေးနဲ့ဘာတွေလဲဘာလဲကွာအမကလမ်းလျှောက်နေတာဒီမလေးခရီးခဏချီတာအခုဘာလုပ်မို့လဲမင်းတို့ကျုံးမလို့ရမြန်မာနိုင်ငံမှာအရွာဆုံးကမုတ်ကျွန်းလို့ထင်ခဲ့တာတကယ်တော့ဘယ်ဟုတ်မလဲငါဖြစ်နေတာဆက်စီလန်လန်လေးမဘူးတဲ့အိုးအိုးတနာရီကျွန်းဖြစ်ဖို့အတွက်ငါဘူးတဲ့အိုးအိုးဘူးကောင်းတဲ့နှာခေါင်းကြီးအကိုမြုံရဲဘူးနော်ရှင့်ကိုမြောက်ကပင့်ကသစ်ဆိုးမြောက်ကပင့်